Aventus ဆိုတဲ့စကားလုံးကလာတင်ဘာသာစကားဖြစ်ပြီးတော့မှကျွန်တော်အင်္ဂလိပ်လိုကြား event arrival coming ဆိုပြီးတော့မှဘာသာပြန်ထားတယ်။ Plato ရဲ့အတွေ့အခေါ်တစ်ခုကိုကျွန်တော်ဝေမျှပေးချင်ပါတယ်။ Aventus ကာလဆိုတာကျွန်တော်တို့ပုံပန်းတရံဒီပဲအပေါ်ယံဒီပဲဒီအပြင်စင်ဒီကိုပဲပြင်ဆင်တာမဟုတ်ပါဘူး။အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ podcast ကနေပြီးတော့မှပြန်လဲကြိုဆိုပါရစေ Aventus ဆိုတဲ့အကြောင်းလေးကိုဝေမျှပေးချင်ပါတယ်ကျွန်တော်တို့ပထမသိရမှာကကျွန်တော်ကက်သလစ်အသင်းတော်မှာ liturgical calendar ရှိတယ်အဲ့ဒီဝတ်ပြုကိုးကွယ်ခြင်းဆိုင်ရာပြက္ခတိမှာပါပြဋ္ဌာန်းထားလဲဆိုလို့ရှင်ကျွန်တော်လောက်ဆောင်ရမယ့်ကာလ9ခုရှိပါတယ်ပထမကာလကဒီ liturgical calendar ရဲ့အစဖြစ်တဲ့ Aventus ကာလဖြစ်ပါတယ်ဒါကဝတ်ပြုကိုးကွယ်ခြင်းဆိုင်ရာပြက္ခတိမှာပထမကာလဖြစ်တယ်ပထမလောက်ရမယ့်အချိန်ဖြစ်တယ်အစလည်းဖြစ်တယ်နောက်တစ်ခုကျတော့ Christmas ကာလလာမယ်နောက်တစ်ခုကျတော့ဝါတွင်းနောက်တစ်ခုကျတော့ Pascha နောက်ဆုံးတစ်ခုကျတော့တာမန်တနင်္ဂနွေနေ့ဆိုပြီးတော့မှအချိန်ကာလရာသီ9ခုရှိတယ်ပြောမှာပေါ့နော်ဆိုတော့ဒါကိုကျွန်တော်အမိအသင်းတော်ကသွန်သင်ပေးထားတယ်ဖျားเจ้าတက်တဲ့သူတိုင်းဘာသာသူတိုင်းကကျွန်တော်ကက်သလစ်အသင်းတော်ရဲ့ဝတ်ပြုကိုးကွယ်ခြင်းဆိုင်ရာသွန်သင်ချက်လေးကိုသတိထားမိကြမယ်ထင်ပါတယ်ဆိုတော့ဒီကနေ့ကျွန်တော်ပြောပြချင်တာက Aventus ဆိုတာဘာလဲဆိုတာလေးကိုဝေမျှပေးချင်ပါတယ်Aventus ဆိုတဲ့စကားလုံးကလာတင်ဘာသာစကားဖြစ်ပြီးတော့မှကျွန်တော်အင်္ဂလိပ်လိုကြားဘယ်လိုခေါ်လဲဆိုလို့ရှင် event arrival coming ဆိုပြီးတော့မှဘာသာပြန်ထားတယ်ဒီကနေ့ကျွန်တော်သိရက event ဆိုပြီးတော့မှသိတယ် Aventus ဆိုပြီးတော့မှသိတယ်ဆိုတော့ဒီ Aventus ရဲ့အတိတ်ဘက်ကသခင်ယေရှုကြွားရောက်လာခြင်းတိုက်ရိုက်ပြန်မယ်ဆိုလို့ရှင် coming arrival ကြွားရောက်လာခြင်းရောက်ရှိလာခြင်းလို့ဘာသာပြန်ထားပါတယ်ဒါပေမဲ့ဒီ Aventus ဒီလက္ခဏာတွေကပါလေဖျားချောင်းထဲသွားတဲ့အခါမှာဘန်ကွင်းခေါ်မလားတည်ရွယ်အစင်းလေးတွေနဲ့ဆယ်ဝိုင်းလောက်ပြီးတော့မှဖျောင်းတိုင်းလေးတိုင်းထွန်းထားတယ်ဒါကပါလေဒီ Aventus ပထမပတ်မှာဒါလေးကိုစတင်ပြီးတော့မှလောက်ဒါပါလက္ခဏာလဲဆိုပြီးတော့မှကျွန်တော်တို့မင်းမြန်ဖူးကြမယ်ထင်ပါတယ်ဆက်စုဖူးကြမယ်ထင်ပါတယ်ပထမဘန်ကွင်း7ဝန်းပုံစံပုံတရန်ထားပြီးတော့မှဘန်ကွင်းလောက်ချင်းက Aventus ကာလာရောက်ပြီဆိုလို့ရှင်ဒါအမြဲတမ်းကျွန်တော်ကက်သလစ်ဖျားเจ้าမှာရှိတယ်ဘန်ကွင်းဒီ7ဝန်းကဘာပုံဖော်တယ်လဲဆိုလို့ရှင်တော့ကျွန်တော်ဖျားသခင်ထာဝရတည်နေသောဖျားဖြစ်တယ်နောက်တစ်ခုဒီဘန်ကွင်း7ဝန်းထဲမှာအတိရွယ်စင်းလေးတွေလောက်ထားတာတွေ့လိမ့်မယ်ဒါဟောဘာပြချင်တယ်လဲဆိုလို့ရှင်ရှင်သန်နေခြင်းဖျားကဘယ်တော့မှပျောက်သွားမှာအမြဲတမ်းရှင်သန်နေတယ်ပြီးစုပ်ပံမှရှိတယ်အမြဲတမ်းရှင်သန်နေတယ်ဆိုတဲ့အကြောင်းလေးကိုဖော်ပြချင်တာဖြစ်တယ်နောက်တစ်ခုကျွန်တော်တို့သိထားရမှာကဒီဖျောင်းတိုင်း၄တိုင်းအပါကိုပြောပြခြင်းတလေပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့တွေ့တဲ့ကခရမ်းရောင်ဖျောင်းတိုင်း၃ခုရယ်ပန်းရောင်ဖျောင်းတိုင်းတစ်ချောင်းတွေ့ရမှာဖြစ်ပါတယ်။ Okay ဒီဖျောင်းတိုင်းတွေရဲ့အတိတ်ကိုလည်းကျွန်တော်ဝေမျှပေးခြင်းတယ်။ဆိုတော့ဒီဖျောင်းတိုင်း၄တိုင်းက Aventus ကာလ၄ပတ်အတွင်းကိုဖော်ပြခြင်းတာဖြစ်ပါတယ်။ပထမတိုင်းကပထမပတ်ဒုတိယဖျောင်းတိုင်းကဒုတိယပတ်တတိယဖျောင်းတိုင်းကတတိယပတ်စတုတ္ထဖျောင်းတိုင်းကစတုတ္ထပတ်ဖြစ်ပါတယ်။ဒါမဲ့တတိယပတ်မှာအယောင်ကမတူတော့ဘူး။ကျန်တဲ့ပတ်မှာအယောင်ကခရမ်းရောင်တတိယပတ်မှာကျတော့ဖျောင်းတိုင်းရဲ့အယောင်ကပန်းရောင်ဖြစ်သွားတယ်။ဆိုတော့ဒီဖျောင်းရဲ့အတိတ်ပဲလေးတွေကိုဝင်မှပေးသွားမယ်ပထမဖျောင်းတိုင်းခရမ်းရောင်ကဘာကိုပြောပြချင်တယ်လဲဆိုလို့ရှင် prophet ဖျောင်းတိုင်းလို့လည်းခေါ်တယ်မျောလင်းခြင်းဤဖျောင်းတိုင်းလို့လည်းခေါ်တယ်မျောလင်းခြင်းကိုဖော်ဆောင်သောဖျောင်းတိုင်းပထမပတ်ဟာမျောလင်းခြင်းဘာလို့လဲဆိုလို့ရှင်ကျွန်တော်တို့ prophet Isaiah ကသခင်ယေရှုကြွားလာမယ်ဆိုတဲ့အကြောင်းကိုသူ့ရဲ့ prophecy ထဲမှာပြောပြထားတယ်သူ့ရဲ့ prophet ပြုချက်မှာပါလာဘယ်ထက်မှဖတ်လို့ရမလဲဆိုတော့ဟေစာယအခန်းကြီးခွန်အခန်းငယ်14မှာဖတ်မယ်ဆိုလို့ရှင်ဒီ prophet Isaiah ကတကယ်တော့ယေရှုကြွားလာမယ့်အကြောင်းကိုသူကဟောထားတယ်ဆိုတော့ဒီပထမဖျောင်းတိုင်းဒီပထမပတ်ကမျောလင်းခြင်းကိုဖော်ဆောင်ပြီးတော့မှဒီဖျောင်းတိုင်းကို prophet ဖျောင်းတိုင်းလို့လည်းခေါ်တယ်ဖျားကြောင်းသွားတဲ့အခါမှာ Aventus ကာလပထမပတ်မှာဒီဖျောင်းတိုင်းတစ်ချောင်းကိုပဲမိထွန်းမှာဖြစ်ပါတယ်သတိထားမိကြမယ်ထင်ပါတယ်နောက်ထပ်ဒုတိယပတ် Aventus မှာကျတော့ဒုတိယဖျောင်းတိုင်းကိုလည်းထွန်းမှာဖြစ်တယ်ဆိုတော့ဒီဖျောင်းတိုင်းရဲ့အတိတ်ပဲကငိမ့်ချမ်းခြင်းကိုပုံဖော်နေတဲ့ဖျောင်းတိုင်းဖြစ်တယ်ကျမ်းစာထဲမှာပြန်မှာတွေ့နိုင်တယ်ဆိုလို့ရှင် Mary နဲ့ Joseph သခင်ယေရှုအတွက်မမွေးဖွားလာခဲ့မှာ Nazareth ပြည်ကနေ Bethlehem မြို့သို့ရွှေ့လာတဲ့အကြောင်းလေးပြောပြချင်တာဖြစ်ပါတယ်။ဘာကြောင့်ငိမ့်ချမ်းခြင်းဖျောင်းတိုင်းလဲဆိုတော့သခင်ယေရှုမမွေးဖွားခင်လေးမှာသူတို့ကအခက်အခဲတွေတွေ့နေဟေရုဖျားကလေးတွေကိုလိုက်ပြီးတော့မှတပ်ဖြတ်နေတဲ့အခါမှာတကြံသမား Joseph ကိုအမဲထက်မှာပဲပြောလို့ဆိုဒီကနေထက်သွားတော့အစဉ်ပြေတဲ့နေရာကိုလွတ်မြောက်အောင်ထွက်သွားသခင်ယေရှုမွေးဖွားလာဖို့အတွက် Bethlehem မြို့ကိုသွားကြတယ်။သွားပြီးတော့မှအဲ့ North ခွက်ထက်မှာတိတ်ဆိတ်ငင်သက်စွာနဲ့သခင်ယေရှုကမွေးဖွားလာတယ်။ဆိုတော့ဒီဒုတိယဖျောင်းတိုင်းကိုငင်သက်ခြင်းဖျောင်းတိုင်းသို့မဟုတ် Bethlehem ဖျောင်းတိုင်းဆိုပြီးတော့မှနာမည်ပေးထားပါတယ်။ဒါကြောင့်မို့ဒုတိယပတ် Aventus ကာလမှာဒီဒုတိယဖျောင်းတိုင်းနဲ့ပထမဖျောင်းတိုင်းနဲ့အတူတူထွန်းမှာဖြစ်ပါတယ်။ဆိုတော့ဒုတိယဖျောင်းတိုင်းပြီးတော့တတိယဖျောင်းတိုင်းကပါလဲဆိုလို့ရှင်တတိယဖျောင်းတိုင်းကပျော်ရွှင်ခြင်းကိုပုံဖော်နေတဲ့ဖျောင်းတိုင်းဖြစ်တယ် joy ဖြစ်ဘာလို့လဲဆိုလို့ရှင်တကယ်တော့ယေရှုကမွေးဖွားလာပြီအဲ့တော့တရားဓမ္မတော်တွေကသူ့เจ้าသားအရီကိုလာပြောတယ်တကယ်တော့ယေရှုမွေးဖွားလာပြီဆိုတော့သူတို့ပြောကြတယ်လာပြီးတော့မှကွန်ပျူတာတွေကာ
Karawa Peja, Rotatia Paha, Deep Ocean Chingo Posom Biroma, Deep Pound and Gala, Tatiapa, I went to go pompone, Dajamlo, Deep Ocean Chin, Gala Adre, Ayanga, Payam Pedore. So Tatiapa Piananga, Payam. ဖြစ်ပါတယ်ဆိုတော့နောက်ဆုံးဖြစ်တဲ့ဖျောင်းတိုင်ကဘာကိုပုံဖော်တယ်လဲဆိုလို့ရှိရင်ချစ်ချင်းမြတ်တာပြီးတော့မှဒီဖျောင်းတိုင်ကိုလည်းဘယ်လိုခေါ်သိလဲဆိုတော့တရားသမန်တော်ရဲ့ဖျောင်းတိုင်လို့လည်းခေါ်သိတယ်ဘာလို့လဲဆိုလို့ရှိရင်သူငယ်တော်ယေရှုမွေးဖွားပြီးတဲ့နောက်ပိုင်းမှာတရားသမန်တော်ရဲ့ဆန်းလာပြီးတော့မှဒီသူငယ်တော်ယေရှုကိုဂုဏ်ပြုကြတဲ့တခြင်းဆိုကြတယ်ချစ်ချင်းမြတ်တာကိုပြနေတဲ့ဖျောင်းနိုင်ဖြစ်သွားတယ်ပေါ့နော်စတုထဘတ်ကချစ်ချင်းမြတ်တာကိုပြတဲ့ပတ်ဖြစ်ပါတယ်ဆိုတော့ဒီဖျောင်းနိုင်၄ခုပါဒီအဝန်တုကာလရဲ့ပထမပတ်ဒုတိယပတ်တတိယပတ်စတုထဘတ်ကိုဖော်ဆောင်ပါတယ်၎င်းဖျောင်းနိုင်တိုင်းမှာလည်းအတိတ်ပဲတသက်ရှိတယ်မျောလင့်ခြင်းငင်းချမ်းခြင်းပျော်ရွှင်ခြင်းချစ်ခြင်းဆိုတော့ဒီတန်ဖို့ကိုပြနေတယ်ဒါကြောင့်လို့ဖျားကြောင့်ထဲမှာအဝန်တုကာလမှာဒီပန်းကွင်းလေးတွေတွေ့ရပါတယ်ဖျောင်းတိုင်မီလောက်ထားတဲ့ပန်းကွင်းပေါ့နော်ဆိုတော့ဒီဟာကကြည့်လိုက်လို့ရှင် decoration အလှပတစ်ခုလို့ဖြစ်ပေမဲ့သူ့မှာယုံကြည်ခြင်း reason ရှိရယုံကြည်ခြင်းရဲ့အ내ဖွင့်ဆိုချက်လေးတွေရှိတယ်ဆိုတာလေးကိုပြောပြချင်ပါတယ်ဆိုတော့ကျွန်တော်တို့ကဒီအတိတ်ပဲတွေကိုသိပြီးတော့မှပြင်ဆင်ခြင်းတွေလုပ်မယ်ဆိုလို့ရှိရင်မိမိကိုယ်ကိုပြင်ဆင်မှုကိုလည်းပုံဖော်နေသလိုကျွန်တော်တို့ဒီပြင်ဆင်ခြင်းနဲ့ပါတင်ယူလို့ရတယ်လေဘာကိုပြချင်တယ်လေဒီ Aventu ကာလကျွန်တော်တို့အတွက်ပါလဲဒီ Aventu ကာလဟာမိမိကိုယ်ကိုပြန်လဲပြောင်းလဲရမယ့်အချိန်ပြန်လဲပြင်ဆင်ရမယ့်အချိန်ပြန်လဲယုံကြည်ခြင်းကိုအတိခွန်အားပြုရမယ့်အချိန်အပြန်ယူရမယ့်အချိန်ဖြစ်တယ်ဘာလို့လဲဆိုလို့ရှိရင်တကယ်တော့ယေရှုကကျွန်တော်တို့လောကထဲကိုဆင်းကြွတော့မယ်ကျွန်တော်တို့ရဲ့အတူရှင်သန်တော့မယ်မိမိစိတ်ထဲမှာလက်ခံနိုင်ပြီလားတကယ်ရရှိတဲ့ကျွန်တော်တို့နေရာပေးနိုင်ပြီလားကျွန်တော်စာမွေးပွဲရှိတယ်ဆိုလို့ရှင်စာတွေကြက်ရတယ်ပြင်ဆင်ရတယ်အဲ့တဲ့ရောက်လာပြီဆိုလို့ရှင်မိမိအိမ်ကိုတန်းရှင်းလုပ်ရတယ်ပြင်ဆင်ရတယ်ဘာလို့လဲဆိုချစ်ချင်းမြတ်တာပြချင်လူသားတွေထဲမှာတော့မှဒီလိုချစ်ချင်းမြတ်တာတွေပြတယ်ဒီလိုကြိုးဆိုကြတယ်ဒီလိုပြင်ဆင်ကြတယ်ဆိုလို့ရှင်ကျွန်တော်လောကကြီးတစ်ခုလုံးကိုဖန်ဆင်းတော်တဲ့ဘုရားသခင်ကဆက်လွတ်မဲ့သူငယ်တော်ဘုရားကိုကြိုးဆိုဖို့ကျွန်တော်တို့ကဒီပုံပန်းသဏ္ဍာန်တွေမပြင်ဆင်တော့ဘူးတွင်းပိုင်းဆိုင်ရာဝိညာဉ်ရေးရာလေးပြင်ဆင်ရမှာဖြစ်တယ်ကျွန်တော်စိတ်ဓာတ်တွေအတွေ့အခေါ်နေတိုင်းမှုစရိုက်ဒီအားလုံးကျွန်တော်ပြင်ဆင်ဖို့လိုတယ် Aventu ဆိုတာကတကယ်တော့ရှူကြွလာတော့မယ်ခမည်းနဲ့ကျွန်တော်ဘလို့ပြင်ဆင်တယ်လဲဘာတွေပြင်ဆင်ရမလဲကျွန်တော်တို့အစင်သင်ဖြစ်ပြီလား Plato ရဲ့အတွေ့အခေါ်တစ်ခုကိုကျွန်တော်ဝေမျှပေးချင်ပါတယ်သူကဘာပြောလဲဆိုလို့ရှင်လူတွေရဲ့ဝိညာဉ်မှာအဆင့်၃ဆင့်ရှိတယ်ပထမအဆင့်ကဘာလဲဆိုလို့ရှင်အတိအညာ logos reason ဒီဟာကဘာလို့လဲဆိုကျွန်တော်တို့အမှန်ခွဲခြားတတ်အောင်စဉ်းစားဆင်ခြင်တောင်းတတ်အောင်ဘယ်ဟာကမှန်လဲဘယ်ဟာကကောင်းလဲဘယ်ဟာကမကောင်းဘူးလဲဝေဖန်ခွဲခြားတတ်အောင်ဒီဉာဏ်ကကျွန်တော်ကိုကူညီပေးတာနောက်တစ်ခုကျတော့ဗာလဲစိတ်ဓာတ်ပိုင်းကျွန်တော်စိတ်ဓာတ်တတိတို့ခံယူချက်ချစ်ချင်းမြတ်တာတွေဆက်ရှိသဖြင့်ရှိတဲ့နေရာဒီရင်ဘတ်မှာနောက်တစ်ခုကျတော့ဗာလဲဆိုလို့ရှိရင်ဒီ one bite ပေါ့နော်ကာမဂုဏ် bite လူစိတ်ဓာတ်ဖြစ်ချင်နေတဲ့တစ်ခုစချင်နေတာတို့တစ်ခုလိုချင်နေတာတို့ဆိုတော့ဒီအဆင့်၃ဆင့်ကိုဒီ Plato ကခွေချပေးတာဘလို့ပိုင်းချပေးလေဆိုတော့ဒီကောင်းတစ်ပိုင်းကို logos reason စဉ်းစားဆင်ခြင်တတ်ဖို့နောက်တစ်ခုဒီရင်ဘတ်နေရာကို thumos လို့ခေါ်တယ်စိတ်ဓာတ်ပိုင်းဆိုင်ရာကျွန်တော်တို့ရဲ့ခံစားချက်တွေကျွန်တော်တို့ရဲ့စေတနာမြတ်တာထားရှိတဲ့အရာလေးတွေဒီတန်ဖိုးလေးတွေကဒီမှာရှိတယ်နောက်တစ်ခုကျတော့ဒီ one by နေရာကကျွန်တော်တို့တစ်ခုလောက်ချင်နေတာတို့စိတ်ဆန္ဒအတော်မတတ်နိုင်တဲ့လူဆန္ဒဒီတောင်းခုကိုကျွန်တော်တို့ကချင့်ချံပြီးတော့မှညီတူညီမျှနေထိုင်တတ်ဖို့လိုတဲ့တစ်ခုကြီးလို့မရအောင်ဒီကောင်းကဒီအသိပညာကအရန်ကောင်းတယ်ဒါပေမဲ့စိတ်ဓာတ်မကောင်းရင်ဘာမှမဖြစ်ဘူးအဆင်မပြေဘူးအဲ့လိုပါပဲဒီနှလုံးသားအရန်ကောင်းတယ်ဒါပေမဲ့တွေးခေါ်မရှိပြန်ဘူးဆိုလို့ရှင်လေတိတ်ပြီးတော့မှအဆင်မပြေဘူးနောက်တစ်ခုကျတော့ဆန္ဒတွေကိုဖြစ်စီခြင်းနဲ့လှုပ်တယ်ဘာမဆိုလှုပ်တယ်ဒါပေမဲ့နှလုံးသားလည်းမရှိဘူးတွေးခေါ်လည်းမရှိရင်ဘာနဲ့တူလဲဆိုတော့တိရစ္ဆာန်လိုဖြစ်သွားမှာဒါကြောင့်မို့ကျွန်တော်ဝေမျှပေးချင်တာကကျွန်တော်တို့ Aventu ကာလမှာပြင်ဆင်မယ်ဟုတ်ပြီပြောင်းလဲမယ်တကယ်တော့ရှုကိုကျိုးဆိုမယ်ဘလို့ကျိုးဆိုမလဲဒီ၃ခုကိုကျွန်တော်တို့ပြင်ဆင်ဖို့လိုတယ်ကိုယ်အတွေ့အခေါ်ဘလို့တွေးတယ်လဲအမှန်တည်ရတဲ့နဲ့အမှန်လိုပဲယူဆလားအမှန်နဲ့အမှန်ခွဲချက်တတ်ပြီးတော့မှကောင်းတာလုပ်သလားမလုပ်ခဲ့ဘူးဆိုလို့ရှိရင်မိမိကိုယ်ဝင်ချတောင်းပန်ပြီးတော့မှဖျားရှင်ထံမှာကောင်းချီးမင်္ဂလာတောင်းရမှာဒီစိတ်ဓာတ်ပိုင်းမှာရောမကောင်းတဲ့စိတ်တွေပဲနေတိုင်းမွေးတာလားကောင်းတဲ့စိတ်တွေမမွေးဘူးလားစိတ်ကောင်းနှလုံးကောင်းရှိရတဲ့နဲ့တစ်ခါတလေကြာရင်သူတစ်ပါးကိုလည်းမဆာနာတတ်ဘူးလှုပ်ချင်တာလှုပ်တတ်တဲ့အချင်းလေးတွေရှိပလားဆိုတော့ဒီစိတ်ဓာတ်ကိုလည်းပြင်ဆင်ဖို့လိုတယ်ယုံကြည်သူတယောက်မှာလူသားတယောက်မှာရှိတဲ့စိတ်ဓာတ်ရှိပြီလားယုံကြည်သူတယောက်မှာရှိတဲ့တန်ဖိုးတွေရှိပြီလားနောက်တစ်ခုဒီလူဆန္ဒကြီးပဲလိုက်ဖြစ်စီနေသလားကျွန်တော်တို့ကလူဆန္ဒကိုပဲလိုက်ဖြစ်စီနေမယ်စားချင်တဲ့ခုချက်ချင်းစားတာတော့အလိုလိုက်ရမယ်ဆိုပြီးတော့အဲ့လိုမျိုးစိတ်ရရှိလားအဝန်တုကာလဆိုတာကျွန်တော်တို့ပုံပန်းတရံဒီပဲအပေါ်ယံဒီပဲဒီအပြင်စင်ဒီကိုပဲပြင်ဆင်တာမဟုတ်ပါဘူးလှ decoration တွေပြင်ဆင်တာမှန်တယ်သူ့ပင်ပဲလေကျွန်တော်တို့လူသားတယောက်မှာရှိတဲ့ဒီအဆင့်၃ဆင့်လေးကိုလည်းပြင်ဆင်ဖို့လိုရဲဆိုတဲ့အကြောင်းကိုပြပြပေးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်